ချန်ပီယံနယ်ပိုင်းမူဆေခရိုင်မွန်ဂိုမြို့မှာရှိတဲ့အမတ်၁စီပင်တရားရေးဆေးမှာ၂၀၁၉ခုနှစ်ဇွန်လ9ရက်နေ့နနက်တနားရီမထိုးမီကမီးလောင်မှုဖြစ်ပွားမှုကြောင့်ဈေးဆိုင်ခန်း၅ခန်းမီးလောင်ဆုံးရှုံးသွားခဲ့ပါတယ်။မီးလောင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဈေးအတွင်းကဥလက်မုံဖွင့်လှစ်ထားရှိတဲ့ကုန်ရှောက်ဆိုင်ခန်းမှာဝါယာရှော့ဖြစ်ရာကနေမီးလောင်ကျွမ်းသွားခဲ့ခြင်း